အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးပဲမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမှာဆိုရင်တော့ Barcelona သင်းရဲ့ Uruguay နောက်ခံလူ Ronald Araujo ကတော့ Bayern Munich ကစိတ်ဝင်စားနေသည့်တိုင်အောင်သူ့အနေနဲ့အသင်းကထွက်ခွာဖို့လုံးဝစဉ်းစားသွားမှာမဟုတ်ဘူးလို့ဆိုလိုက်တယ် Bayern Munich အသင်းကသူ့ကိုတောင်းလျှောက်ခေါ်ချင်နေတယ်လက်ရှိမှာတော့ Araujo ကတော့သူ့အနေနဲ့အသင်းပါပဲဆက်ရှိမှာဖြစ်သလို Euro တန်းတရာနဲ့ကမ်းလှမ်းသည့်တိုင်အောင် Barcelona ကလည်းရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်တစ်ဖက်မှာတော့ Ronald Araujo ကိုယ်တိုင်ကသူ့အနေနဲ့အသင်းကထွက်ခွာဖို့အစီအစဉ်လုံးဝမရှိဘူးလို့ဆိုလိုက်ပါတယ်တစ်ချိန်တည်းမှာပဲ Barcelona အသင်းက Victor Roque ကိုဒုတိယရာသီဝတ်မှာအခွင့်အရေးများစွာပေးဖို့စီစဉ်ထားတယ်လို့ဆိုလိုက်တယ် Victor Roque ကအခုလက်ရှိအနေထားအရသူ့အနေနဲ့ပွဲထွက်ခွင့်ရဖို့တောင်းလျှောက်ကြိုးပမ်းနေပြီးတော့ဒါဒုတိယရာသီဝတ်မှာ Lewandowski ရဲ့နေရာကနေပွဲထွက်ကစားခွင့်နဲ့အတူခြေစွမ်းပြနိုင်ဖို့ယုံကြည်မှုအပြည့်အဝရှိလို့2024 Copa America ပြိုင်ပွဲမှာ Brazil တက်ပါဝင်ကစားဖို့မျှော်လင့်နေဆဲဖြစ်တယ်လို့ဆိုထားပါတယ်Real Madrid အသင်းရဲ့ဥက္ကရာ Florentino Pires က Santiago Bernabeu Quinti Quinji အပိသက်စတင်ဖွင့်လှစ်တဲ့အချိန်မှာကလပ်ဘက်ကဝင်ငွေများစွာတိုးပွားလာမယ့်အကြောင်းဆိုလိုက်တယ် Real Madrid ဟာဒီ Quinti ကြီးကြောင့်ပဲသူတို့ဘက်ကဗန်နိုင်းဆန်ရများစွာတိုးမွှန်းလာမှာဖြစ်တဲ့အတွက်သူတို့အနေနဲ့ထိတ်တန့်အဆင့်ရှိတဲ့ကစားမတွေကိုစိတ်ကြိုက်ခေါ်ယူခွင့်ရရှိနိုင်ကြောင်းဆိုလိုက်တယ်ဗန်နိုင်းဆန်ရအတွက်ဘယ်တော့မှပြဿနာမရှိလို့ Real Madrid အနေနဲ့တကယ်လို့စိတ်ပါရင်နောက်ထပ် Galactico တစ်ခုကိုတီဆောက်နိုင်တဲ့ငွေချေးအင်အားရှိကြောင်း Pires ကဆိုလိုက်ပါတယ် Real Madrid ရဲ့နီးပြ Carlo Ancelotti ကတော့သူ့အနေနဲ့ Real Madrid အသင်းရဲ့လက်ရှိလူအင်အားကိုကြိုက်နှစ်သက်တဲ့လက်ရှိမှာတော့ Wayne ကိုယ်လေကစားမ Luka Modric နဲ့ Toni Kroos နှစ်ယောက်ကိုတတ်တမ်းထပ်တိုးဖို့ကလပ်ဘက်ကစဉ်းစားနေသည့်တိုင်အောင်သူကတော့ Wayne ကစားမတွေကိုအသင်းမှာဆက်နေဖို့အလိုရှိနေတယ်လို့ဖော်ပြထားပါတယ်တစ်ချိန်တည်းမှာပဲ Saudi Club Al Hilal အသင်းက Marseille အသင်းရဲ့နောက်ခံကစားမRonaldo ဒီကိုစိတ်ဝင်ပါတယ်ဒီကစားမကလက်ရှိမှာ Atletico Madrid ကထွက်ပြီး Northern Forest ကိုရောက်ရှိခဲ့တယ်အခုလက်ရှိမှာတော့ Athletic Club Marseille မှာကစားနေတာဖြစ်ပြီးတော့ Ronaldo ဒီကို Saudi Club Al Hilal ကလူချင်တာဖြစ်တယ် Al Hilal ကအစောပိုင်းတုန်းက Aston Villa ရဲ့ဘယ်နောက်ခံလူ Lucas Digne ကိုချဉ်ကပ်ခဲ့တာလည်းဖြစ်တယ် Napoli အသင်းကတော့အခုလောလောဆယ်မှာသူတို့အနေနဲ့စောင့်ရသည်မှာထော်တန်ခေါ်ယူသွားတဲ့ Radu Dragusin ကိုဆုံးရှုံးသွားတဲ့အတွက်လက်ရှိမှာ Arsenal ရဲ့နောက်ခံလူ Yacor Kivior ကိုကမ်းလှမ်းထားပါတယ်။ဒါ Chelsea သင်းရဲ့ Mila Sar ကိုလည်းကမ်းလှမ်းထားပြီးတော့ဒီစားမနှစ်ယောက်ကိုစောင့်ရသည်မှာခေါ်ယူဖို့ပြင်ဆင်နေစေဖြစ်တယ်။ AC Milan သင်းရဲ့ Wayne တိုက်စင်မူကြီး Olivier Giroud ကရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမှာပါ။38နှစ်အရွယ်ရှိတဲ့ Giroud ကတော့ဒီနှစ်ရာသီတွင်း23ပွဲမှာ10ဂိုးသွင်းထားသူဖြစ်ပြီးတော့ Major League Club သင်းတွေကသူ့ကိုစိတ်ဝင်စားနေတဲ့အကြောင်းလာဂဇတာဒေလိုစပေါ့မှာပေါ်ပြထားပါတယ်မန်ချက်စတာယူနိုက်တက်ရဲ့နီးပြဟောင်းဖြစ်တဲ့ Olegana Socha ကနီးပြလောကတဲကိုပြန်ဝင်တော့မှာဖြစ်ပါတယ်လက်ရှိမှာဆွီဒင်ဘောလုံးဖွဲ့ချုပ် FA ကနေ Socha ကိုချဉ်ကပ်ထားပြီးတော့ဆွီဒင်နိုင်ငံရဲ့လယ်ဝဲစင်အသင်းရဲ့နီးပြရာဒူးကိုခံအပ်ဖို့သူတို့ဘက်ကပြင်ဆင်တယ်လို့ဆိုထားပါတယ် Aston Villa အသင်းက Arsenal ရဲ့ပြင်မှတ်ဖြစ်တဲ့ Societe ကွင်းလယ်ကစားသား Superman ဒီကိုချဉ်ကပ်လည်းရှိတယ်ကွင်းလယ်မှာ Bubakar Kamara နဲ့ဒေါက်ကလူးဝစ်တို့ရှိတယ်ဒါပေမဲ့လည်းတကယ်လို့ဒေါက်ကလူးဝစ်ကိုသူတို့ဘက်ကရောင်းချခဲ့ရင်ရေရှည်အစားထိုးနိုင်ဖို့စူပါမန်ဒီကိုစိတ်ဝင်စားနေတာဖြစ်တယ်စူပါမန်ဒီရဲ့ရောချေးစာချုပ်ကပေါင်53တန်းရှိတာလည်းဖြစ်တယ်အာစနယ်ကအမန်ဒူအိုနာနာကိုအေဗာတန်ကခေါ်ယူဖို့ကြိုးပမ်းမှုမှာအေဗာတန်ကဈေးလုံးဝချဖို့အစီအစဉ်မရှိတဲ့အကြောင်းထွက်ပေါ်လာခဲ့တယ်အဓိကကအေဗာတန်ဟာတန်း60နဲ့အထက်လူချင်းနဲ့ဘာကြောင့်လဲဆိုတော့သူတို့ပြင်သစ်ကလပ်လီယေကခေါ်ယူခဲ့စင်တုံးကပေါင်34တန်းနဲ့2022မှာပြီးခဲ့ရပင်ပဲဒီကစားသမားကိုပြင်သစ်ကလပ်လီယေကိုတကယ်လို့ရောင်းချခဲ့တဲ့ရောင်းချငွေရဲ့20ရာခိုင်နှုန်းကိုပြီးချေရဖို့ရှိတဲ့အတွက် Everton ကအာစနယ်ပါဝင်စိတ်ဝင်စားတဲ့ကလပ်အသင်းတွေကိုမြင်မာတဲ့ပြောင်းရွှေ့ချေးတောင်းဆိုနေတာလည်းဖြစ်တယ်။ Mikel Arteta ကတော့ Dusan Vlahovic ကိုစိတ်ဝင်စားမှုလက်မလျှော့သေးဘူးလို့ဆိုလိုက်တယ်။တန်းတရာတောင်းတဲ့ Ivan Toni ကြောင့် Vlahovic ကိုစိတ်ဝင်စားနေတယ်။လက်ရှိ Juventus မှာရုံးကန်နေရတဲ့ Vlahovic ကအာစနယ်ရဲ့ Radar ထဲမှာပါပင်မဲ့စောင်းရသည်မှာထက်နွေရသည်မှာပူပြီးဖြစ်နိုင်ချေရှိပြီးတော့ Arteta ကတော့တကယ်လို့များCharlie Patino ကိုအလိုက်ပေးပြီးတော့ပြောင်းရွှေ့ချီတချို့နဲ့ခေါ်ယူနိုင်မဲ့အခွင့်အရေးရှိရင်တော့ခေါ်ယူဖို့စဉ်းစားနေတဲ့အကြောင်းကလာဂက်စတာဒေလိုစပေါ့မှာဖော်ပြထားပါတယ်။ Thomas Partey ကလာမဲ့ Crystal Palace ပွဲမတိုင်မီမှာ Arsenal တို့ကပြန်ပါနိုင်မဲ့အခွင့်အရေးရှိကြောင်းဆိုလိုက်တယ်။
တန်ရပြန်လဲတက်တာလာပြီးဖြစ်တဲ့ပါတီတယောက်အာစနယ်ပွဲစဉ်တွေကိုအော်တိုဘာလာကလေးကလွဲချော်နေတာဖြစ်ပြီးတော့လက်ရှိမှာသူ့ရဲ့တန်ရတက်တာလာတဲ့အတွက်အဲ့ပွဲစဉ်ကိုပါဖို့နီးစပ်နေကြောင်းဆိုထားတဲ့ပေါ်စတိုဂိုကလုကတော့ထော်တန်ရဲ့ဆောင်းရာသီအပြောင်းရွှေ့ဈေးကွက်ကိုခတ်သွက်သွက်လှုပ်ရှားခဲ့တဲ့ပေါ်ချီချူလိုက်တယ်လက်ရှိလိုအပ်နေတဲ့ကစားသမားတွေကိုဥက္ကရာဒန်ဂျယ်လီဗီဝယ်ယူပေးပြီးတဲ့နောက်ဆောင်းရာသီမှာဘာမှပူပန်စရာမရှိသူကိုယ့်လက်ကစားသမားထက်ရောက်ရင်စပါ့အတွက်ကျင်းနေစရာဖြစ်ပေမဲ့အခုလိုမျိုးသူလိုချင်တဲ့ကစားသမားတွေကိုဖြည့်တင်းပေးနိုင်မှုလျင်မြန်တဲ့အပြောင်းရွှေ့ကြောင်းသူတို့ဘက်ကလက်ရှိရာသီဝတ်ထွက်သွားရမှာအကောင်းဆုံးပြင်ဆင်ခွင့်ရပြီဆိုပြီးတော့ချီချူခဲ့တာပါထော်တန်ကနေထွက်ခွာဖို့အရန်ကိုနှိစက်ခဲ့တဲ့ဂျိုဗာနီလိုဆဲဆိုကတော့နီးပြနဲ့စကားပြောဆိုပြီးမှစပါမဆက်နေဖို့ဆုံးဖြတ်ခဲ့ကြောင်းဆိုလိုက်တယ်ဘာဆိုနာအပါဝင်လာလီဂါကလပ်တွေကဂျိုဗာနီလိုဆဲဆိုကိုပြန်ခေါ်ဖို့ကြိုးပမ်းခဲ့တာပါဒါပေမဲ့ကစားသမားကအသင်းကထွက်ခွာခဲ့ပြီးမှပိုဆိုဂိုဂလူးနဲ့စကားပြောဆိုခဲ့ပြီးအသင်းမှာဆက်နေခဲ့တဲ့ကြောင်းသူကဝန်ခံခဲ့ပါတယ်လီဗာပူးအသင်းရဲ့ကွင်းလယ်ကစားသမားဒိုမနစ်ဆာဘိုစလိုက်ကဒန်ယာကပြန်လဲတက်တာလာမှာဖြစ်လို့လာမယ့်အပတ်အတော်မှာသူအသင်းနဲ့ပြန်လဲပူးပေါင်းနိုင်တော့မှာဖြစ်တယ်ဆိုဘိုစလိုက်ကပြီးခဲ့တဲ့တပတ်ကြောတည်းကတောက်လျှောက်ဒန်ယာကြောင့်လီဗာပူးပွဲတွေကိုလွဲချော်နေတာဖြစ်ပြီးတော့လက်ရှိမှာတော့ဆိုဘိုစလိုက်ကိုလီဗာပူးက EFA ကဒုတိယအကြော့ပွဲစဉ်မှာပြန်လဲပါဝင်ဖို့တာဂက်ထားနေတယ်လို့ဆိုပါတယ်လီဗာပူးအသင်းကနောက်ခံလူကော်နာဘက်တရီကိုထရန့်အလက်ဇန္ဒားအာနိုရဲ့အရန်ကစားမတစ်ယောက်အနေနဲ့မှုတ်ပေးပွဲထွက်ကစားမတယောက်အနေနဲ့အရေးသွေးရှိကြောင်းချီချူလိုက်တယ်သူပြန်လီဗာပူးရဲ့လက်ထောက်နီးပြဖပ်ကတော့ဒီကစားမလေးကထရန့်ရဲ့အရန်ဖြစ်နေသည့်တိုင်အောင်သူဟာဘက်ကပ်ပလေယာတယောက်မှုတ်ပေးပွဲထွက်ကွင်းကိုကောင်းကောင်းခြေစွမ်းပြနိုင်တဲ့လူငယ်တယောက်ဖြစ်ပြီးတော့နောက်ပိုင်းမှာလီဗာပူးတို့အားကိုးရမယ့်ကစားမတယောက်ဖြစ်ကြောင်းချီချူလိုက်ပါတယ်ချက်စီအသင်းကတော့ခွန်နာဂလကာရဲ့အပြောင်းရွှေ့ကိုသူတို့ဘက်က55တန်းလောက်အရင်လိုချင်နေစပါအသင်းကစိတ်ဝင်စားတဲ့အခြားကလပ်တွေစိတ်ဝင်စားရင်55တန်းကနေခြေစွမ်းပေါ်မူတည်ပြီးအပိုထက်တိုးပေးမဲ့ပြောင်းရွှေ့ကြီးကတန်း60လောက်ထိချက်စီကရရင်ခွန်နာဂလကာကိုထုတ်သွားဖို့ရှိကြောင်းဖော်ပြထားပါတယ်ချက်စီအသင်းအနေနဲ့ဘန်ဖီကာအသင်းရဲ့အန်တနီဆီလ်ဗာကိုကံလာမှုကပယ်ချလိုက်တယ်ဘန်ဖီကာအသင်းကလက်ရှိမှာသူတို့ကစားမကိုရောင်းဖို့အစီအစဉ်မရှိကြောင်းပြီးခဲ့တဲ့ရက်ပိုင်းကချက်စီကပေါင်52တန်းနဲ့ကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့ပြီးနောက်ဘန်ဖီကာကသူတို့ကစားမကို2029ထိစာချုပ်ချုပ်ဆိုထားပြီးနောက်ပြောင်းရွှေ့ချေပေါင်86တန်းယူရိုတန်း100ယူချေစာချုပ်ပေးပါပဲထွက်ခွာခွင့်ပြုမယ်လို့ဆိုထားပါတယ်ချက်စီကတော့လက်ရှိမှာသူတို့အသေးအနေနဲ့စောင်းရာသီဈေးကွက်မှာတိုက်စစ်မှုဝေဖို့အဓိကမကြပဲလူရတီကိုပဲဥတီပွဲရှိကြောင်းဆိုလိုက်တယ် FFV ကြောင်းကစားမအစ်တတွေဝေယူဖို့ခက်ခဲနေတဲ့အချိန်ပိုင်ရှင်တွေကတော့ဆောင်းရတီမှာထက်နွေရတီမှာအော်စီမန်ကိုခေါ်ယူဖို့အရေးအပါဝင်အခြားပြစ်မှတ်တွေကိုကြိုးပမ်းဖို့ရှိတယ်လို့ဆိုထားတယ်တချို့ report တွေမှာ Romelu Lukaku ကို Roma ကပြန်ခေါ်ပြီးတော့ Juventus ကဒူရှန်ဗလာဟိုဗင်းနဲ့အလဲလဲလုံးမဲ့ကိစ္စတွေပါဆွေးနွေးပွဲရှိကြောင်းဖော်ပြထားပါတယ်မန်ချက်စတာစီးတီးသင်းရဲ့တိုက်စစ်မှုအယ်လင်ဟာလန်ကတော့ဖန်တီတီကသူ့ဘော်ကိုဘလိုမျိုးဝေဖန်ပြစ်နေတဲ့တာတွေကိုစိတ်ဝင်စားမှုမရှိဘူးလို့ဆိုလိုက်တယ်ဘလိုဝေဖန်ပြစ်တင်ဘလိုပြောဆိုမှုတွေကိုသူ့ဘက်ကနားထောင်ဖို့အစီအစဉ်မရှိသလိုသူတို့ပြောဆိုမှုကိုလည်းသူ့ဘက်ကစိတ်ဝင်စားမှုမရှိဘဲသူ့လုပ်ကိုသူ့လုပ်နေမှာဖြစ်တယ်လို့ဆိုလိုက်တယ်အယ်လင်ဟာလန်ကဒီနေ့ရာသီရဲ့အပိုင်းမှာအရင်လိုခြေစွမ်းပိုင်မပြနိုင်ဘဲကိုသွင်းရုံကန်ရတဲ့ပေါ်ဝေဖန်ပြစ်တင်ခံရတဲ့အချိန်သူကတော့သူ့အနေနဲ့စိတ်ပူမှုမရှိကြောင်းနဲ့မကြမီသူ့ရဲ့အကောင်းဆုံးပုံစံမျိုးပြန်လာမှာဖြစ်တယ်လို့ဆိုပါတယ်မန်ချက်စတာစီးတီးကဘိုင်မြူနစ်ကွင်းလယ်ကစားမဂျိုရှွေခင်မစ်ကိုနွေရာသီမှာပဲခေါ်ယူမှာဖြစ်တယ်လို့ဆိုလိုက်တယ်28နှစ်အရွယ်ရှိတဲ့ဂျာမန်ကွင်းလယ်ကစားမဟာရာသီကုန်မှာစာချုပ်တစ်နှစ်ပဲကျန်မှာဖြစ်ပြီးတော့ထိတ်တန်းကလပ်တွေအားလုံးလူချင်တာဖြစ်တယ်။ဘိုင်ယန်ကစောင်းရက်ဒီမှာလူချင်ရင်တန်90ပေးရမယ်လို့သတ်မှတ်ထားပေမဲ့စီတီကနွေရာသီမှာပဲပေါင်25တန်းလောက်နဲ့လူချင်နေတာလည်းဖြစ်တယ်။မန်ချက်စတာစီးတီးအသင်းကအနာဂတ်မှာဖီလ်ဖိုဒန်ဟာကလပ်တွက်အရေးပါဆုံးကစားသမားတစ်ယောက်ဖြစ်ဖို့ရည်ရွယ်ထားတယ်လို့ဆိုလိုက်တယ်။မန်ချက်စတာစီးတီးကတော့လက်ရှိမှာခိုင်ဝိုခါရဲ့ရည်ရှိအစားထိုးမဲ့ညာနာခံလူတစ်ယောက်ကိုရှာဖွေဖို့လည်းပြင်ဆင်နေပါတယ်။33နှစ်အရွယ်ရှိတဲ့ဝိုကာဟာစီတီနဲ့နှစ်နှစ်တက်တန်းထပ်တိုးထားပေမဲ့စီတီနေနဲ့လာမယ့်ရာသီသက်မှာခိုင်ဝိုကာနေရာအစားထိုးမဲ့သူကိုစတင်ရှာဖွေတော့မှာဖြစ်တယ်လို့ဆိုပါတယ်
Man United atin ye nibya de phie Grand Porter yiban sa song phit ni se ba adika ro Erik ten Hag ko thauk pe ga yin India Group ye favorite phit de Grand Porter ha Erik ten Hag niya ma asa thu bo yiban sa ni se phit chaung Mera tadin sa ka phu pya tha ba de Manchester United a pa win thait tan club di a long ha Struke ye tai sin mu Gerrard ko January la le ma tai ge ma api tat we ya bo shi de athu pin January tatya pat ma tai bi tu ye yo chi sa chou ပေါင်59တန်းကပြက်ပြဲတော့မှာဖြစ်တဲ့အတွက်ယူနိုက်တက်အပါအဝင်အခြားကလပ်အသင်းတွေနဲ့သူ့ကိုခေါ်ချင်ရင်ဇန်နဝါရီတတိယပတ်မတိုင်ခင်မှာသူ့ရဲ့59တန်းပြီးချေနိုင်မှာပဲရရှိမှာဖြစ်ပြီးတော့အဲ့ရဲ့ကြိုသွားတာနဲ့စတုကတ်တောင်းဆိုနိုင်မဲ့ပြောင်းရွှေ့ချေတိုင်းပြီးချေရတော့မှာဖြစ်တယ်မန်ချက်စတာယူနိုက်တက်အသင်းကအခုအန်တနီနေနဲ့ပာဆနယ်ရီဇင်နဲ့ပာဆနယ်ပြဿနာတွေဖြစ်ပြီးကြတ
အတွက်သူခုလိုမျိုးခြေစွမ်းပျောက်ဆုံးနေတာဖြစ်ကြောင်းအရစ်တဟာကဆိုလိုက်ပါတယ်။ West Ham United က Jesse Lingard ကိုပြန်ခေါ်မယ်ဆိုတဲ့သတင်းတွေကိုညှင်းဆန်းထားပါတယ်။သေလက်မှတ်ဖြစ်နေတဲ့ Lingard ကိုဒါ West Ham ကပြန်ခေါ်မှာမဟုတ်ဘူးလို့အတည်ပြုလိုက်တယ်။ Brighton က Boca Junior ရဲ့လူငယ်ကစားမား Valentin Bacu ကိုအပြီးသတ်ခေါ်လိုက်ပါပြီ။ပြောင်းရွှေ့ချေကမူလာကထပ်မထားတာထက်ပိုမိုသက်သာပြီးတော့ပေါင်ခွန်းတဲ့သမားရှစ်တန်းတာရှိတာလည်းဖြစ်တယ်။ယူကာဆယ်သင်းရဲ့ကွန်းလက်ကစားမဂျိုလင်တန်ကတော့ကျွတ်သားတန်ရာကြောင့်6ပတ်ထိအနားယူရတော့မှဖြစ်ကြောင်းကလပ်ကကြေညာလိုက်ပါတယ်။ဂျိုလင်တန်ဟာယူကာဆယ်ကွန်းလက်မှာဂွီမာရက်စ်နဲ့အတူခြေစွမ်းပြနေသူဖြစ်ပြီးတော့အဲ့ဒီတန်ရာကသူ့အတွက်ကောယူကာဆယ်အတွက်ပါစိတ်ပျက်စရာဖြစ်ပြီး6ပတ်တိတိသူ့ကိုဆုံးရှုံးတော့မှဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာစင်ပါ။အားလုံးကျေးဇူးတင်ပါတယ်။